မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစေရောကိုပါလုံခြုံရေးချမ်းသာစေကြောင်း PPTV ဖွယ်သားများကစွတ်တောင်းမြတ်တာပို့တာလာရပါတယ်။အခုအချိန်ကစပြီးတိုင်းနယ်နေနောက်အင်အားစုတွေပြည်သူ့ကော်မတီတမတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်များလာတော့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မຫນွေဦးလေးပြပါ။ပထမဦးစွာမင်္ဂလာတောင်လေတက်အရာရှိရိတ်သားကိုဘုံခွဲတိုက်ခိုက်တဲ့သတင်းတင်ဆက်ပါမယ်။ရန်ကုန်မြို့မင်္ဂလာတောင်မြို့နယ်ပြည်လန်းနှင့်လေတက်ကောက်ကွင်းလမ်းဆုံအနီးရှိအကြံဖက်စစ်တပ်၏လေတက်အရာရှိရိတ်သားကိုမိုင်းခွဲတိုက်ခိုက်ခဲ့ရာအကြံဖက်စစ်သား2ဦးအပြင်ထံတရားရရှိခဲ့ကြောင်း KMD 18အင်အားစုများအဖွဲ့ထံမှသိရှိရပါသည်။ယနေ့မေလ2ရက်ည9:12ခန့်ကအဝေးထိန်မိုင်းဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးထိခိုက်ပျက်စီးမှုအချို့နှင့်အကြံဖက်စစ်သား2ဦးအပြင်ထံတရားရရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့ဝင်များအားလုံးအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရတာပါ။ဆက်လက်တင်ဆက်မှာကဘောလခဲမြို့ရှိစစ်ကောင်စီတပ်ဆွဲနေရာကို PDF ကတိုက်ခိုက်မှုနှစ်ဖက်အထိခိုက်ရှိတဲ့တွင်မှာကီယန်နီပြည်နယ်ဘောလခဲမြို့တွင်ရှိစစ်တပ်တပ်ဆွဲထားသည့်စစ်မှုထမ်းဟောင်းယုံလာဝကယုံမြို့မရဲစခန်းရုတ်တံလွှင့်ဌာနတို့ကို PDF တပ်များကမေလ1ရက်နေ့ဝင်ရောက်စီးနင်းပစ်ခတ်ခဲ့ရာစစ်သား20ဦးသေဆုံးကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားပါသည်။မေလ1ရက်နေ့နံနက်4:50မိနစ်မှစတင်၍ဘောလခဲမြို့ထဲတွင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲကြာချိန်2:00ကျော်ကြာမြင့်ခဲ့ကပြင်းထန်တိုက်ပွဲဖြစ်ပွားခဲ့ကြောင်းစီးနင်းတိုက်ခိုက်မှုတွင်စစ်မှုထမ်းဟောင်းယုံကိုမိရှုဖျက်ဆီးနိုင်ခဲ့ပြီးလဝကယုံကိုဝင်ရောက်ရှင်းလင်းခဲ့ကြောင်းအကြံဖက်စစ်တပ်၏အမှတ်430တရင်ကစစ်ကူများရောက်လာ၍နနက်9:00တွင်ပြန်လည်ဆုတ်ခွာပေးခဲ့ကြောင်းကျန်းဖက်စစ်ကောင်စီဘက်မှတိုက်ဆုံအလောင်းများနှင့်ဒဏ်ရာရသူများကိုပြန်လည်ဆွဲသွားခဲ့ပြီးမေလ2ရက်နေ့တွင်ဒဏ်ရာရသူများကိုရဟတ်ရင်ဖြင့်ခေါ်သွားကြောင်းတိုက်ပွဲအတွင်စစ်ကောင်စီထံမှ G4 တလက် AK22 တလက် G4 ကြီးပေါက်6ပေါက် AK ကြီးပေါက် 3 ပေါက်လက်ပစ်ပုံးတစ်လုံးနှင့်ကြည်စံအချို့ကိုတင်ဆက်ရမိခဲ့ကြောင်းတိုက်ပွဲအတွင်ဘောလဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BPDF အမှတ် 1105 တပ်ရင်းမှရဲဘော်2ဦးကြာဆုံးခဲ့ပြီး2ဦးဒဏ်ရာပြင်းထန်ရရှိခဲ့ကြောင်းထုတ်ပြန်ထားတာပါ။နောက်ဆုံးအနေနဲ့ကြောက်ပဒေါင်ပွေးချီရဲစခန်းကို PDF ကဝင်ရောက်တိုက်ခိုက်ရှင်းလင်းတဲ့သတင်းတင်ဆက်ပါမယ်။မန္တလေးတိုင်းကြောက်ပဒေါင်မြို့နယ်ပွေးချီရဲစခန်းကို PDF တပ်ဖွဲ့ဝင်များဝင်ရောက်တိုက်ခိုက်ရာရဲ2ဦးသေဆုံးခဲ့ကြောင်း NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။မေလ2ရက်နေ့မွန်းလွဲ2:00တွင်ပြည်သူ့ကာကွယ်ရေးတပ်မတော် PDF မြင်းကြံခရိုင်တရင်3ညောင်းခရိုင်တရင်3နှင့်ပူးပေါင်းအဖွဲ့များကကြောက်ပဒေါင်းမြို့နယ်ပွေးချေရဲစခန်းကိုဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ပြီးရဲတပ်ဖွဲ့ဝင်များပြန်လည်ပစ်ခတ်နိုင်ခြင်းမရှိဘဲရဲ2ဦးသေဆုံးကရဲတပ်ချက်ကြီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းရဲစခန်းအတွင်းရှိရန်သူမိသားစုဝင်အမျိုးသမီးနှင့်ကလေးများကိုလွှတ်ပေးခဲ့ကြောင်းပွေးချီရဲစခန်းကို PDF တပ်ဖွဲ့များကမိရှုဖျက်ဆီးခဲ့ပြီးလက်နက်တိုက်ဖွင့်က G4 တလက် G3 နှစ်လက် UC တလက် 6 လုံးပူ 4 လက်လက်ပစ်ပုံး 10 လုံးရုံးသုံး laptop တလုံးကျင်ဆက်2ခုလက်ထိပ်တစ်ခုနှင့် G935 တောင်းတို့တင်ဆက်ရမိခဲ့ကြောင်းထုတ်ပြန်ထားတာပါ။